ဒါဆိုတော့ကျွန်တော်တို့ဒါဆေးမျောင်းနေမှာမှုစထွက်ပါတယ်ခုဒါမှုစကောက်ယူပေါ့နော်ဆေးမျောင်းနေမှာတကယ်လို့ဆိုကျွန်တော်တို့ဒီကောက်ယူအုပ်တယ်ဆိုတော့ပူချိန်များတယ်ဆိုရင်တော့ကောက်ယူအုပ်ဆံမလို့ပါဘူးကျွန်တော်တို့ကဒီဂျန်ကုန်းမှာမနေ့ပိုင်းအေးနေတဲ့အတွက်ကောက်ယူအုပ်ချင်းဖြစ်ပါတယ်ဒါကတော့ကောက်ယူမှုဘယ်လိုကောက်ရလဲဆိုတော့နည်းနည်းလေးမျှဝေချင်းပေါ့နော်မှုဒီမှာตาลิตะเดไม่ที่อ่องเลยวะเนาะกောက်တယ်ပြီးရင်အဲ့ဘာနောက်ထီးထီးပြန်ချတာရဲ့အဲ့ဒါတော့မမှုပြီးတော့ကျွန်တော်တို့အလုံးလဲချောတယ်ပြောအောင်ပါเนาะกောက်ယူကအမกောက်ယူအုပ်တာအပူလိုလိုအုပ်တယ်กောက်ယူအုပ်တာမှုလဲခုနပြောလို့မှုလဲမှုလဲဖွေးစီတယ်ဗောနော်ဒီမှာအလိမ့်မြေဒီမှာမှုกောက်တဲ့ဟာလေးကျွန်တော်မျှဝေချင်းဖြစ်ပါတယ်မှုกောက်အောင်ဘေးကတတိမထီးအောင်လို့ဗောကျွန်တော်กောက်တဲ့အချိန်မှာဒီမထီအောင်လို့ကျွန်တော်ကောက်ချင်းဖြစ်ပါတယ်။ဟောအမဘေးကတည်းမထီအောင်မှုကောက်ချင်းဖြစ်ပါတယ်။ဟောဒီမှာကျွန်တော်ကမှုစကောက်မှုလုံးလဲချောတယ်ဗောနော်။မှုလုံးလဲချောတယ်ဟော။ဒါမှုလုံးလဲချောတယ်။ဒီမှာညီမဒီဘက်မှာလေအများကြီးပဲလေ။အဲ့တော့ဒီနေ့ဆေးရဲမြောင်းနေမှာကျွန်တော်မူစကောက်နေပါရင်နော်ဆေးမြောင်းဒီမှာမူတတိအောင်နေပြောရမှာပေါ့နော်ကျွန်တော်တို့၅ရဲမြောက်တုန်းကကျွန်တော်မှုမင်းဖြစ်တုန်းကမူတတိအားမရအောင်ဒါကြောင့်အေးလို့မူကျွန်တော်ကောက်ယူနဲ့အုပ်လိုက်ဒီကောက်ယူနဲ့အုပ်ပြီးမှအဖူပြန်ခေါ်တာပေါ့နော်ဒါမူကျွန်တော်ရဲ့မူဂျန်ဖြစ်ပါတယ်ဟုတ်တယ်ဗျာဒါဒါတော့ပိုက်ဆိုင်အောက်ကထွက်တာဗောနော်ဒါအပူအေးမများလို့ပိုက်ဆိုင်နေရလိုက်ထွက်တယ်တကယ်ဆိုရင်ကျွန်တော်တို့ဟိုအပေါ်ကအရင်ထွက်ရမှာအခုပိုက်ဆိုင်ကဗာတပြိုင်နဲ့လိုက်ထွက်တယ်ဆိုတော့အပူအေးမများတဲ့အတွက်ဖြစ်ပါတယ်တကယ်ဆိုပိုက်ဆိုင်အောက်ကနောက်မှာထွက်ရမှာအပေါ်ကောက်ပြီးပြီဆိုမှဘောင်းရဲ့ဒီအပေါ်ကောက်ပြီးပြီဆိုမှဒီပိုက်ဆိုင်အောက်ကထွက်ရမှာဖြစ်ပါတယ်ဒါပေမဲ့အခုအပူအေးမများတဲ့အတွက်ကျွန်တော်ဒီမှာပိုက်ဆိုင်အောက်ကလဲထွက်နေပါတယ်နော်ဟိုလုံးเนี่ยတော့ချိုးလဲချိုးတယ်လုံးလဲဖွေးလဲဖွေးတယ်ပေါ့ဒါဒီနေ့ကျွန်တော်တို့ဒါပထမဆုံးရက်ကိုစကောက်ချင်းဖြစ်ပါတယ်အားလုံးဟိုလုံးလဲချိုးတယ်နော်ဟိုလုံးကလည်းလာတယ်အဖွေးလဲဖွေးတယ်ဗျဟုတ်ဒါကျွန်တော်တို့ဒါမိုးဆေးရဲမြောင်းနေနော်မိုးကောက်ချင်းကိုဝေမြာချင်းဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ဟာနားမလဲတာရှိမယ်ဆိုရင်ကျွန်တော်တို့messenger တို့မဟုတ် comment ကနေပြီးတော့မေးမြန်းလို့ရပါတယ်ကျွန်တော်တို့ပြန်ဖြည့်ပေးပါမယ်เนาะကဲကျွန်တော် page ကို rp ပြီးကြည့်ရှုတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အားလုံးပဲတခုခုရမယ်ဆိုရင်ဝမ်းတာပါတယ်အားလုံးပဲ bye bye